မင်္ဂလာပါဒီတစ်ခါတော့ကျွန်တော်တောင်ပိုင်းထဲကိုသွားတဲ့အချိန်မှာနည်းနည်းတော့ပေါ့နော်နည်းနည်းလေးဟိုကတိသွားတယ်ပေါ့နော်ရတဲ့အချိန်ပြီးတော့ဟိုတွေ့ရတဲ့သူတွေပြီးတော့သူတို့တွေအလုံများနေတဲ့အချိန်ဖြစ်နေတော့ကျွန်တော်တို့ဖြစ်သလိုလေးတွေရသလိုလေးတွေရိုက်ခဲ့တဲ့ဟာရှိတယ်ပေါ့နော်အဲအဲ့ထဲမှာဒါကျွန်တော်ဥတောင်တောင်ပိုင်းမဟုတ်ဆိုးပေါ့နော်ဥတောင်ရဲ့အကြောင်းလေးလည်းပါလာတယ်အကြောင်းလေးလည်းပါလာတော့သူပြောပြတဲ့အကြောင်းလေးကတော်တော်လေးစိတ်ဝင်စားဖို့ကောင်းတယ်ပေါ့နော်ဒါတော်လိုင်းမှာပါဝင်နေကြတဲ့ဒီလူငယ်တိုင်းမှာတော့တော်လိုင်းတက်ဖွဲ့ဝင်တိုင်းမှာတော့အကြောင်းအရာတွေအကုန်လုံးကဒါစိတ်ဝင်စားစရာကောင်းတယ်ဒါမဲ့ကျွန်တော်တို့ကရိုက်လို့ရခဲ့သမျှသူတွေဟာကိုပဲကျွန်တော်တို့ကပြန်ပြီးထုတ်လွှင့်ရတာမဟုတ်လို့ပေါ့နော်ချို့တွေအကုန်လုံးတော့မပါနိုင်ဘူးပေါ့လေအဲတော့ဒီဥတောင်ဆိုလဲဒါသူပြောတဲ့အချိန်မှာကျွန်တော်တို့အားလုံးသိတာသူဟာတခြင်းဆိုတော့ကောင်းတယ်အဲဘာဖြစ်လဲအဲ့လိုမျိုးသိတာဒါမဲ့သူ့ရဲ့တခြားသူ့ရဲ့ဟိုအလုပ်တွေရှိသေးရပေါ့နော်သူဒါဖြတ်တန်းခဲ့ရတဲ့ဘွားတစ်လျှောက်မှာအဲသူကြုံရလုတ်ခဲ့ရတဲ့အလုပ်တွေထဲမှာစိတ်ဝင်စားစရာလည်းအများကြီးပါတယ်ပေါ့နော်အဲ professional အလုပ်တစ်ခုလည်းပါတယ်အဲဥစားလည်းသူပြောပြလိမ့်မယ်ပေါ့နော်အဲပြီးတော့ကျွန်တော်ပြောချင်တာကကျွန်တော်တို့တွားတဲ့အချိန်မှာအချိန်မရတာရောပေါ့နော်ပြီးတော့ကျတော့အချိန်လှုပ်ပြီးလှုပ်ရတဲ့ဟာရောကြောင့်မလို့ဟိုကောင်းကောင်းမွန်မွန်ထိုင်ပြီးတော့တေချာဟို setting နဲ့ထိုင်ပြီးအဲရိုက်ခဲ့ရတာမျိုးမဟုတ်ဘူးပေါ့နော်ဒါဥတောင်ဆိုလည်းအဲသူပြောနေတဲ့အချိန်ကြောင့်ကျွန်တော်ရိုက်ဖို့စိတ်ကူးရလာအဲ့တော့ဒီတိုင်းပဲကျွန်တော်ဆက်ဆူပြီးမေးတဲ့အချိန်မှာအဲသူပြောပြတဲ့ဟာပေါ့နော်သူထိုင်ကုန်လေးပေါ်မှာထိုင်ကုန်ပြောင်းပြန်ထိုင်ပြီးတော့ဟိုလှဲ့လိုက်ဒီလှဲ့လိုက်အဲ့လိုကလေးလိုပဲပြောနေတဲ့အချိန်ပေါ့နော်အဲ့အချိန်မှာဟာရိုက်မယ်ရိုက်မယ်ရိုက်မယ်ဆိုပြီးတော့ကင်မရာတွေပါထုတ်ချိန်မရဘူးဖုန်းလေးနဲ့ပဲကျွန်တော်တို့ဒါ record ယူခဲ့ရတယ်ပေါ့နော်ရိုက်ခွေးလုပ်ခဲ့ရတယ်ဒါပေမဲ့အဲ့ထဲကမှတကယ်ကောင်းတဲ့အကြောင်းအရာလေးတွေအဲသူရဲ့ချစ်စရာကောင်းတဲ့အဲပုံစံလေးတွေကိုကျွန်တော်အခုလိုပြန်ပြီးတော့ထုတ်လွှင့်ပေးတာဖြစ်ပါတယ်ပေါ့နော်အဲကျွန်တော်အစတည်းအဲကျွန်တော်ပရိုက်တာတာဝါဒနာပါတာကျွန်တော်က10တန်းနဲ့ကြောင်းထွက်လိုက်တယ်ထွက်ပြီးတော့ရွာမှာစရန်ဒီတက်ဘူးတဲ့လူတောင်မရှိဘူးအဲ့ဒါကျွန်တော်ရွာမှာဖုန်းညောင်းမှကျွန်တော်စာပြန်သေးတယ်ကျွန်တော်စာပြန်သေးတာအဲ့စာသင်နေနေပဲအဲ့နာဂိတတိုက်တယ်ဗောနာဂိတတိုက်တော့နာဂိပြီးတော့အဲ့ကျွန်တော်အဲ့တော့ကိုကူနေကိုကျွန်တော်ဗိုလ်နီယာတနေ့လုံးလောက်ပြီးတော့2030ကျော်ကျွန်တော်ထွက်ပြီးတော့အမှကျွန်တော်အဲ့တော့မြေဆုံရေကာတာလားမသိလုံနေတာကိုလည်းနိုင်ငံရောက်မသိဘူးလေအမှတဲစုပ်ဖို့လူတွေပဲလိုတယ်ဆိုကျွန်တော်အဲ့လို့သွားလောက်တာသွားလို့တော့အဆင်မပြေပါဘူးသိရမလားပြန်လာပြီးတော့အမှနင်းဘန်ကောက်သွားမလားတဲ့ဘန်ကောက်မှာလုသွားလုမလားတဲ့ဟာအဲ့လုမယ်လို့အဲ့နဲ့အဲ့ပြီးရောဆိုကျွန်တော်ပွဲစားနဲ့ညောင်ကြီးလွတ်လိုက်တာညောင်ကြီးရောက်ကောအဲ့2030တိုက်ပွဲပြီးကသာ2017ကျွန်တော်ရောက်ကောညောင်ကြီးရောက်တော့အမအဲ့ agency ပေါ့ agent ပေါ့အဲ့ agent နဲ့ကျွန်တော်ထိုင်ဆောင်နေ5-6လကြာသေးလားမဖြစ်ဘူးမသွားလည်းမသွားဘူးသေးလားအဆောင်ကလျှက်စစ်ဂျိုးဆက်ယုံတို့ဟိုဘာလဲမုံလာဦးဆက်ယုံတို့ကနေဖြည်းဖြည်းနဲ့ဆောက်လို့ရေးဆက်ရောက်လာဒီနေ့ကိုရောက်လာအဲ့ဒါကျွန်တော်တို့အစည်းအဝေးခေါ်ပြီးတော့အဲ့ထိုင်းတတိယခေါ်ပြီးတော့မင်းတို့ဘာလို့လှုပ်ချင်တာလဲပါညာမေးတော့ကျွန်တော်မလှုပ်တော့ဘူးဆိုပြီးလက်မထိုးပြီးထွက်ပလိုက်တယ်ကျွန်တော်အဲ့သူတို့ပေးထားတဲ့ဘန်ကားတော့ပြန်ယူပြီးတော့ကျွန်တော်ကညောင်ရီမှာကောက်အင်ကားနေတာအင်ကားနေဘာလှုပ်စားလဲဆိုချင်းခတ်စားပိုက်ကြောချင်းလိုက်ခတ်စားတာတတိတနေ့ကိုဒီကတော့ဆရာကြီးဘာဆိုလာကြီးကျွန်တော်ပိုက်ကြောချင်းဝဲကြောချင်းဘာဆိုလာကြီးရုပ်ကအကားသားကိုဒီလားတနေ့တော့1000ခွဲလောက်ရရင်ဒါတကယ်ကြီး300 1500ကြီးပြီးပြီး EC ဖြစ်သွားပြီ1500ရရလေအဲ့ကျဲ25000 EC ကြက်လို့သုံးလို့ရတယ်ဟာကြီးอ่ะအဲ့ဒါနဲ့တကယ်ချင်းနဲ့စုံပြစ်တော့ညဘက်တောက်ပြစ်တော့စုံပြစ်တော့အဲ့အချင်းလေးပဲကွာဝိုင်းမှာဂရတီပေါ့ဟာကျွန်တော်အတန်ကောင်းနေပေါ့ဗာညာပေါ့ပြောနောက်ရကြာအမှသူတို့လည်းချိန်လာတာတောက်ဖို့သွားရင်းနဲ့ဆိုင်ရပိတ်သွားပြီအမှမွေးနေဘွဲတဘွဲကလှုပ်နေတော့ဂရတီပြီး Happy Birthday ဆိုပေမဲ့လူကမရှိဘူးအဲ့အဲ့နဲ့အဲ့ကိုကြီးတောင်းတာပေါ့ကျွန်တော်လုတ်ပေးပါလားဆိုအေးရတယ်လို့ငါတီးပြီးမယ်ဆိုပြီးတော့ဗတ်ဒီတီးပြီးတီးပြီးလိုက်တာပုံ20လောက်ရှိတယ်ဗတ်ဒီပြီးတော့ထက်ထက်တောင်းလို့ထက်ထက်တီးလိုက်တာပုံ20လောက်ရှိတယ်အဲ့ရနေစပြီးတော့တခြင်းစဆူလိုက်တာတောက်လျှောက်ဒီ2021အာနာမသိငင်တီးကိုလုံးဝဒီအန်ဒါဂရောင်းကအမ်ပလက်ဘားဒီမှာတောက်လျှောက်လာစံကွာဆိုပြီးပြည်ရလေကျွန်တော်တကောင်တဲ့ဟာကြီးဟာအိမ်လည်းမပြန်ဘူးအိမ်လည်းပြန်မပေးဘူးပြန်လည်းမပေးဘူးပြန်လည်းမပြန်ဘူးကောင်းနေတာတယောက်တည်းအရင်လည်းမခေါ်ဘူးအဲ့ဒါဟိုးနေပြီးတော့ဒီပဲအကုန်ဆုံးလဲလိုက်ဆုံးလာဆိုင်နေလိုက်ပတ်ဆုံးလာဆုံးပြီးတော့နောက်ဆုံးဒီအာနာသိငယ်နေကြမှာမြောက်ကြီးကိုပြန်ရောက်လာတာအဲ17လပိုင်းလောက်မျိုးကျွန်တော်ပြန်ရောက်တော့17လပိုင်းကျွန်တော်ဒီမှာအဲချင်းနေလိုက်ပြန်ဆုံနေတော့အမဟိုကောင်ကအာနာထသိင်းကိုဘယ်သူမှပြစ်တာခက်တာလည်းမဖြစ်သေးဘူးလေအဲဆန္ဒပြပထမနေ့မှာပဲကျုပ်တို့ရာဘာချင်းနဲ့ပြစ်ထုတ်လိုက်တော့ဖုံးသူကိုလုံးနဲ့အများကြီးမှာပထမဆုံး9ရက်နေ့ဆန္ဒစပြလာအရှင်းနေကြတော့ဆန္ဒပြဟာကဒီတိုင်းလေးဟိုအဲဆန္ဒဆိုင်ရာတော့ပြတာမဟုတ်တော့ဘူးလိုက်ပတ်လျှောက်ကုန်အောင်ပတ်လျှောက်တာတို့အထိုင်တပိတ်တွေလောက်တာတို့ဘာလို့ဖြစ်ကုန်တာနေစပြီးတော့အမှကျတို့ကဘာတွေလောက်လဲဆိုတော့အဲလူငယ်ဆိုင်ရာတွေစုပြီးတော့အဲစာတွေလိုက်ကတ်တာတို့
ကောင်နဲ့နောက်ကလိုက်ဖြုတ်ကိုလေးအချက်ကတ်သိလားပြီးတော့ဟိုဟိုစုပ်ဘုံနေစုပ်ဘုံနေလက်ထက်အဲ့တန်းဆိုင်ရီတွေပြီးတော့အတန်မိုင်းနေအတန်မိုင်းလိုက်ခွဲဝုံဝုံနေနောက်တစ်ပြေးပြေးနဲ့လေဘရန်မြင်လာအဲ့ဒီစားပြနေပြီပြေးပြေးနဲ့လေဘရန်မြင်လာပြီလားဖမ်းတာတို့စီးတာတို့ဟိုဘက်မှာတက်ဖြတ်တာတို့ပေါ်လာတို့ဒီဘက်ကပိုဆိုးလာပြီအဲ့မှာခိုးကြောင့်ခိုးရနဲ့နေတဲ့အချိန်ကြီးပဲရောက်လာအဲ့ကြောင်ကြီးမှာစုပ်နေတာစုပ်နေတာအဲ့ကောင်မကြောက်မရွံ့တော့အဲကြောက်အဲ့ထဲမှာကိုတို့ချင်းတွေပါတူးပြစ်တာညှော်စင်းတွေပါနေအမသွားမလုံးနဲ့ရှိတော့ရှိတော့ကြတော့ကိုလုံးလက်နဲ့ဟိုစားပါလေလက်ပြုံဝ73လုံးကိုလုံးတလက်လက်ပြုံဝ73လုံးနဲ့ဒါအဲ့ဒါလည်းကျွန်တော်ရှိရနေပြီးတော့အဲ့ကလေးတွေလူငယ်လေးတွေကကျွန်တော်ကကြတော့တော်တော်စီးစနစ်ကြတယ်ပါပါအဲ့ဟိုစားတွေအဲ့ကျွန်တော်တခုလောက်တော့မဆိုအဲ့တနေရာကိုကျွန်တော်က10ရက်နဲ့15ရက်ကြာသွားလိလာလူလဲပြီးတော့လိလာလဲပြီးတော့စုံမဲ့ကိုလုံးမဲ့ point ပြီးတော့အင်ကြီးဘယ်နဲ့တဲဝတ်ပြီးတော့ဘလောက်ထပ်ဝက်သွားဆိုင်ငယ်ဘလို့ချိန်ရမယ်ဘယ်နေရာမှာငါတို့ထပ်ပေါက်ဆောင်ရမယ်ဘယ်နေရာပြုတ်ပါအကုန်လုံးကျွန်တော်စီစဉ်ကြီးကလုတော့အဲ့ကလေးတွေကျွန်တော်မဆောင်နိုင်ဘူးသူတို့ဘာထွက်ပြီးသွားလုတော့ဩသွားလုရဲ့လောဒီကောင်တွေမိရောဗျာအမကျွန်တော်ရှိမှာရဲစီတယ်နေမှာရှိတာအဲ့ကောင်တွေမိရောမိရဲမိရောဒီကောင်တွေကျွန်တော်နေရာကိုလိုက်ပြရောဩအဲ့ရောက်လာပြီးတော့အမဲဒီမှာ5 6ရောက်ကျွန်တော်အပါဝင်5 6ကစဉ်းစားတာတစ်ဖက်လောက်ကစောင့်ကြည့်အောင်ပဲဗောငါအတန်ပြန်ပြန်တိတ်သွားမလားလို့ကိုယ်ကိုလည်းဖမ်းတဲ့ကိစ္စလေ။အဲဆို905ပြီးတော့122ဆိုတော့ပြန်ပြန်တိတ်သွားရင်ငါကရွှေချောင်းလေးဒီရွာထဲဒီမှာပဲလိုက်နေမယ်ပေါ့လို့တွေးတာကိုတွေးတော့မှရှိတယ်အဲ့ရဒီတော်ရဲခေါင်းဆောင်လုပ်တဲ့ခေါင်းကကျွန်တော်မင်းတင်တန်းသွားမယ်တဲ့။အဲ့နဲ့တင်တန်းသွားချရတာအဲ့ဒီစကားသစီဒီယံနဲ့အဲ့တင်တန်းတစ်ခေါက်အဲ့တစ်ခေါက်ကရက်20လောက်ပဲကြာသေးတယ်။ဒီမှာတိုက်ပွဲထပ်ပြကောထပ်ပြကောအဲ့မှာထပ်ပြတော့အဲ့နေရာကမလုံယုံတော့ဘရိတ်ကောပြေးပြီးတော့ဖျောင်းနဲ့မင်းတို့တဲ့အယုံကြီးရတဲ့ယူနီဖောင်းအစဟိုလက်နဲ့အဆုံးတက်ဆက်မာတယ်မင်းတို့အဲ့တင်နဲ့သွားတယ်။ဟာသွားမယ်ပေါ့။သွား။အဲထက်သွားတာ။အယောက်60ကျော်။ကျိတ်မယ်ဆိုတော့စိတ်။ဟမ်ကျိတ်မှာပဲ။သိလား။အရှိမသူများကြောပုတ်ကြီးမှထားနိုင်တာတော့ကြောကရှိမသူကြောပုတ်ကြီးယူထားနေတာ။နောက်မှတလုံးရှိမှတလုံးနဲ့အဲတောင်ပေါ်တက်တာ။အဲတောင်တက်ဥဖို့ရောက်တယ်ဖြစ်တယ်။ဒါတော့ဆက်ရှိရဲ့ဟိုရက်20ရှိသွားပြီ။ PTP ရက်20လောက်ရှိသွားပြီ။အဲတော့ရှာထွက်နေသေး။အဲ့ဒါမှကျွန်တော်ဟမ်အဲ့ဒါမှကျွန်တော်အဲပြေရပါစင်3လားမသိဘူးအဲ့ဒါမှကျွန်တော်တင်းတန်းသွားတက်တာတင်းတန်းတက်တော့လည်းပြောပြအောင်မယ်ဟိုအမအယုံကြီးရဆိုတဲ့လူတွေလာရောတင်းတန်းဆင်းငယ်နေတော့ဒါတော့တို့အလံထောင်ဖို့တယ်သိလားတို့လံထောင်ဖို့အဲ့ဒါရတယ်လို့ကျွန်တော်ဝါးရီပါတယ်ပိုင်နေလောက်တက်တယ်လို့ဝါးကိုထွင်းလာဒါနဲ့အထွင်းလုံရောအဲ့ဒီအာယူချက်ထုတ်တာဘာမှမပြောဘူးဒီအတတကြီးထွက်သွားရောဟတ်တကြီးချက်ဖို့လည်းမရှိဘူးဇံဝင်လည်းမရှိဘူးအဲ့ဒါယူပတ်တီးနဲ့ပတ်ပြီးတော့အဲ့ထီးတဲ့နေညမှာပဲဟိုမှာစကားသားစကြောင်းထိုးလာဆိုအဲ့ယာကြီးနဲ့ဂျိုင်းတော့ကြီးနဲ့ပြေးရတာဂျိုင်းတော့ဒုတ်ကြီးကိုဂျိုင်းထောက်ပြီးတော့ပြေးရပြေးတော့လည်းမရှိဘူးဂျိုင်းတော့လည်းမရှိဘူးဒုတ်ကြီးနဲ့ထောက်ပြီးတော့ပြေးရတာဟာဒုက္ခဒုက္ခကံလည်းမရှိဘူးဘာဘဲတို့တင်တဲ့သစ္စာဒုတ်တွေနဲ့လေအဲ့ငါအဲ့သစ္စာဒုတ်ကတော့ငါစကုတ်တက်ထားသေးတာဝါနဲ့ဝါစကုတ်နဲ့သစ္စာဒုတ်ကဝါစကုတ်တက်ထားသေးတာငါအသေးချာလောက်ထားတာတနက်ကိုဩအဲ့ဒါပြီးမှအဲ့ဒါကျွန်တော်ဟိုးကမ်းမှာတင်တန်းကိုဒီတိုင်းပဲဖြစ်တယ်လို့ဘောင်းမီတုံနဲ့ဖဏမပါဘူးအဲ့လိုပညာချီပြီးတော့တစ္ဆာရီတော့အလန်လေးပြုတ်ပြီးတော့တင်းနှင်းဆင်းလိုက်တာတင်းနှင်းဆင်းပြီးမှကျွန်တော်ဒီကိုပြန်ရောက်ကျွန်တော်ဒီကိုပြန်ရောက်တော့ပြန်မရောက်သေးဘူးအဲ့တော့ကဘာလဲဟိုကိုဗစ်တွေ line ထက်လာသေးရဟိုလာတော့အဲ့ဒါကျွန်တော်တို့ဟိုကိုဗစ်ဖြစ်မှဆိုဟိုတော်ကြုံအောင်ရောက်သွားထိုက်တာဒီကရိတ်ကလာဖို့တောင်းအောင်ချိန်မှလာပို့တာခဲ့ကျွန်တော်ဆုံးမပစ္စည်းရေးဖြစ်နေဟိုတောင်းအောင်ချိန်မှအဲ့ပြစ်စင်းတန်းဘော်ဒါကောကွယ်ဘလူးမလည်းမရှိဘူးဖုံးလည်းမရှိဘူးဟာအမအဲ့ပြီးတော့အမအဲ့ဒီကမှတို့ဖုံးသုံးခွင့်ပေးမယ်ဆိုပြီးတော့ဖုံးလေကျွန်တော်ဖုံးလေတိန်းထားလိုက်တာဟိုစသွားရက်ဖုံးလေပြန်ပြီးရောကိုနဲ့အတူတူအဲ့အပတ်စင်တူရာတော်မှနေတဲ့နေရာမှာအတူတူနေတဲ့ကောင်လေးနှစ်ကောင်ကတက်ကုန်ကြောင်းသားလေးတကောသူ့အိမ်ဖုံးဆက်လိုက်တာသူ့မိဆိုင်ငယ်ပေါက်လို့သေးပြီတဲ့အဲ့လိုမှသေးဟင်အဲ့ကောင်ငိုနေလို့ရှိသေးတယ်နောက်တကောဖုံးဆက်တော့သူ့ဖေကဟိုမှာကိုဗစ်နဲ့သေးပြီတဲ့ဟာကျွန်တော်အိမ်ဖုံးဆက်ဘူးဆက်လည်းမဆက်ရဘူးဘာဖြစ်နေလဲမသိလို့မဆက်ဘူးအဲ့ဒါအဲ့တောင်ဝမ်းနေပြီးတော့ကျွန်တော်တို့အာစူပါမှုတွေလုပ်မယ်ပါညာနဲ့လုပ်ရဲလို့ကျွန်တော်ထွက်မယ်ဆိုပြီးတော့အင်ဂျီယာနေလက်မထိုးထွက်ပလိုက်တာအမိုရီယာနေပေါ့လို့ထွက်ကျွန်တော်လေကိတ်ကောင်မှ2လလောက်လာနေတော့အမှလေကိတ်တိုက်ပွဲစတာပဲလीဟုတ်ဟုတ်အဲ့ဒါအာလေကိတ်တိုက်ပွဲစတော့ကျွန်တော်အဲ့ရနေပြီးတော့အမှနောက်ထပ်စူပါမှုတွေလုပ်နေတယ်ဆိုလို့ကျွန်တော်အမှတာဝန်ခံပြီးတော့တဲတွေထိုးပြီးတော့အဲ့နေရာတွေလောက်ရဲဘော်တွေစုရဲဘော်တွေကင်းချပါညာလုပ်တဲ့ဟာလုံနေနဲ့ထကြကိုသွားနေတယ်ကြာမယ်ဆိုတဲ့နေရာကြီးလိုက်တာကြီးလိုက်တာဘူစောကိုကိုဖို့တယ်ကျွန်တော်တို့အဲ့ရနေလှုပ်လိုက်တာ9ရောက်တနက်တလက်မှမပါဘူးဒီလည်းရောမင်းတို့တနက်မပါပဲပါလာဦးတာလေဘူစောကအ
အဲ့သူအဘကြီးပေးကြတယ်ဟာသူချိုက်ကျော်အဘကြီးကြည့်တယ်ဘူးလေလို့ကျွန်တော်အဘကြီးဘလို့ကြည့်တယ်မှာတော့လို့တော့တစ်ခါလည်းငယ်ငယ်တော့ကောင်းဖောက်ဘူးတာမဟုတ်ဘူးပေါ့လေသိရသူ့ကိုပြောအဲ့နဲ့အမနေပြီးတော့အဲ့ဆိုမျိုးပြန်တယ်ဟောလမ်းမှာအဲ့ဘလူးစကိုင်းဟိုစကိုင်းကိုဖျက်လာတာကိုမအမထိုင်နေတဲ့ကောင်တွေရရှိတယ်အဲ့အဲ့ဒါကြီးကိုဖျက်လာတာအင်းအင်းဟောအဲ့အဲ့ပြန်သွားပြီးတော့စပေးချောင်းနဲ့ပြည်သူတွေကျွန်တော်ဓမင်းချက်ကျွေးတာကင်းလည်းဆောင်းသွားသေးတယ်ကင်းရတဲ့ခါဆောင်း6နာရီတရားကိုဓမင်းလည်းချက်ကျွေးရသေးတယ်အဲ့ချင်းမေးချောင်းကဓမင်းလာယူရလို့ကျွန်တော်တို့ဓမင်းတုံးနဲ့ပြန်ပေါက်တာဟင်းတုံးနဲ့ပြန်ပေါက်ပြီးမင်းတို့လာလို့အဲ့လိုမျိုးဖြစ်တာလေဟာကိုဘာလဲပြောနေဓမင်းလက်ချက်ကျွေးရသေးတယ်သူတို့ကင်းလဲဆောင်ပေးရသေးတယ်ဓမင်းတုံးလည်းပြန်ပေါက်ခံရသေးတယ်အဲ့တုန်းကဒီအခုလက်ရှိပြည်သူတွေကွာသွားပြီအဲ့ပြည်သူတွေကမတူတော့အဲ့ဒါလည်းအချိန်ကာလပေါ်လည်းမူတည်လို့ပြောရမယ်သိလားကျွန်တော်တို့လှုပ်ရှားမှုပေါ်တွေလည်းမူတည်တယ်ကျွန်တော်တို့စူးစမ်းမှုတွေနော်ပြင်စစ်တပ်ရဲ့တကယ်ရုံးမှန်ရုံးမှန်တွေကိုပေါ်သူတို့လည်းမြင်သွားပြီပြီးတော့ကိုယ်လည်းတကယ်လှုပ်နေသူတို့သိသွားချင်းမှာဒီအပ်ပြည်သူတွေကတယောက်မှဟိုမလူချင်းတဲ့မျက်နှာရေမရှိဘူးအကုန်တောင်းတောင်းပြပြရှိနေကြတာလူလိုလားတွေဖြစ်ကုန်ကြလွယ်တာတော့မဟုတ်ဘူးเนาะဟာဘယ်မှမလွယ်ဘူးဘယ်လွယ်မလဲတင်းလဲစတော့တက်တာက186ရောက်အခုက16တောင်မရှိတော့ဘူးထင်တာတော့ကြောက်ဆုံးသွားတဲ့လူတွေရှိတယ်တေဝါတဲ့လူတွေဒါနေလုံးရေးတာချင်းဆိုရင်ဒါတေဝါတဲ့ကောင်တွေတော့ကြည့်ပါရေးတာနေလုံးဆိုအားရှိတယ်ဗောတောင်းနေဖြစ်ရတဲ့ဟာတွေအများကြီးอ่ะရေးလို့တော့မနိုင်ဘူးဒီတဲမှာစပြီးတော့တဲရောတင်စတွေ့ရဆိုတော့အဓိကကတော့အဲအတူတူရဲဘော်ဘော်ရောကြာတဲ့ကောင်လေးတပုံကြီးပဲအဲအတူတူရဲဘော်ကြားတွေကနေပြီးတော့မှတက်ပြီးတဲရောတင်တွေ့တာကတော့ဘူဆော့ကော်တို့ဘူကြီးတို့ဘာလို့ဒါဘရဘောတို့ပေါ့အဲ့လိုလေးကိုတဲရောတင်တွေ့တာတွေကတော့အမပြည်သူတွေရောအပြည်သူတွေကတော့အခုပို့ဆိုးနေတာအခုဒီကနေတနေရသွားမယ်ဆိုတော့မှတော်တော်စဉ်းစားနေရပြီထိတ်ကောင်းပါပါတိကြရတော့ကိုကထိတ်ဆုံးသွားမှာဥမာပလေလိုတိဘောဘောတော့အိုက်တယ်မလေးရွာသားတွေချစ်ကြတယ်ဟေးသိလားအကျွေးလေးပေးနော်စားချင်တာစားနေချင်လို့နေအဲ့တော့တောင်းစင်တွေရွာသားတွေပြီးတိုက်ပွဲလဲဆုပ်လဲဆုပ်အောင်ဟောထားခဲ့ရတာပဲအခုလဲဒီရွာသားတွေတောင်းစင်တွေနေပဲယုံချက်ကတော့ဘယ်ချိန်ပြီးသွားမယ်ဆိုတော့စိတ်မျိုးနဲ့တော့မရှိဘူးအဲ့မဲ့တေချာတဲ့လောက်ကတော့ဟိုပါပေါ့ကျွန်တော်တို့နန်းစီတစီအားတွေကတေချာတယ်ကျွန်တော်ကနန်းစီတစီအဲ့နန်းစီကတေချာဖို့စီဖြစ်မဲ့နန်းစီကျွန်တော်နန်းစီကအဲ့ဒါကကျွန်တော်ရဲ့အရာရှိတွေယုံတာလည်းပါတယ်လို့ကျွန်တော်ဒီကလက်ရှိကျွန်တော်တို့ဆက်ဆံနေတဲ့ပြည်သူတွေကြောင်းလည်းပါတယ်ကျွန်တော်စီဖြစ်မဲ့နန်းစီတော့မှလက်လျှော့သွားဟမ်တော့မှတို့လက်လျှော့ရဆိုရင်တေဝါယူရတာတေဝါမှအသေးကြပါဦး